က်ပြီးတော့တွေ့ဆုံမိန့်ခံကိုတင်ဆက်ပေးပါမယ်ရှင်။2019ခုနှစ်နှစ်စံပိုင်းမှာအမေရိကန်ပြည်ထောင်စုအဲရီဇိုနာပြည်နယ်တက်စကန်မြို့မှာနာမည်ကျော် JCK ကြောင်းမြတ်ယန္တနာလုပ်ငန်းကဦးစီးကျင်းပတဲ့နိုင်ငံကကြောင်းမြတ်ယန္တနာပြပွဲမှာဒီမြန်မာကြောင်းမြတ်ယန္တနာကုန်သည်များအဖွဲ့ပထမဆုံးအကြိမ်ပါဝင်ပြသပါဗျာ။မြန်မာကုန်သည်တွေအထွတ်နိုင်ငံတွေကမှလိုက်ရောက်ချတဲ့အခါမှာမတူညီတဲ့စနစ်တွေကြောင့်လိုအပ်ချက်တွေတချို့တော့တွေ့ရတယ်လို့ကုန်သည်တွေကပြောပါတယ်။လေးရက်ကြာပြသခဲ့တဲ့နိုင်ငံတကာကြောင်းမြတ်ယန္တနာပြပွဲမှာပါဝင်ပြသတဲ့အထွေအချုံကနေမြန်မာယန္တနာကုန်သည်တွေအထွတ်ဘာရီမှတ်သားစရာတွေရခဲ့ပါလေ။ယန္တနာပြပွဲအပြင်ဒီအမေရိကန်တဝက်ပြည်နယ်တချို့မှလှည့်လည်ရောက်ချခဲ့တဲ့အထွေအချုံတွေကိုကြောင်းမြတ်ယန္တနာကုန်သည်ဒေါ်စီစီနဲ့မဲအင်ချင်းနိုင်က VOA Washington Studio မှာတွေ့ဆုံမေးမြန်းထားပါတယ်ရှင်။မက်ဆီစီလင်တို့ဒီမြန်မာပြည်ရဲ့နာကုန်တယ်ရင်းနေနဲ့ပေါ့နော်ဒီအမေရိကန်ပြည်ထောင်စုရဲ့ခီးစဉ်ကိုကျွန်မပထမဆုံးမေးချင်ပါတယ်အထူးသဖြင့်ဒီအမေရိကန်ပြည်ထောင်စုကမြန်မာနိုင်ငံအပေါ်မှာဒီကုန်သွယ်ရေးပိတ်ဆို့ထားတာတွေကိုသမ္မတအိုဘားမားသူမနစ်ကသူဒီသမ္မတရာထူးတက်တဲ့မကုန်ခင်မှာသူရုပ်သိမ်းပေးလိုက်တယ်အဲ့ဒီနောက်ပိုင်းမှာမတို့လိုဒီရဲ့နာကုန်တယ်ပထမဆုံးအကြိမ်ဒီရတနာတွေကိုတော့ဒီမှာရောင်းချခွင့်ပေါ့เนาะဒီမှာလာရောက်ပြသခွင့်တရားဝင်အခုလာတဲ့ခီးစင်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့မတို့ဟိုအမေရိကန်ကိုလာတဲ့အခါမှာတွေ့ကြုံတွေ့ရတဲ့တွေ့ကြုံမျိုးပြောပြပါအောင်ရှင်ဟုတ်ကဲ့ပါအခုကျွန်မတို့ကတော့အခုဒီ JCK ကုမ္ပဏီကနေပြီးတော့ဖိတ်လိုက်တာပေါ့เนาะအဲဖိတ်လိုက်တော့ကျွန်မတို့အဲ့ဒီမှာပြပွဲအနေနဲ့တော့ပြဖို့ပြသခွက်ကိုတို့ကဟိုပို့ပေးတယ်ခေါ်စာပို့ပေးတယ်ရှင်အဲ့လိုမျိုးကြတော့ခေါ်စာပို့ပေးနေကျွန်မတို့ကအဲ့ဒီတန်ယုံကိုသွားလျှောက်တော့ခါကျလွယ်လွတ်တကူပဲလုပ်ပေးပါတယ်ရှင်အကုန်လုံးကူညီပေးပါတယ်ဟုတ်ကဲ့အဲ့ဒီဒီကခေါ်တဲ့ကုမ္ပဏီက JCK ကုမ္ပဏီပါ JCK ကဟုတ်ကဲ့အဲ့ဒါလေးပြောပါအောင် JCK ကသူကမြန်မာနိုင်ငံမှာရောသူတို့သူကနိုင်ငံတိုင်းမှာအဲ့လိုမျိုးပြရှိုးပွဲတွေအများကြီးလုပ်တာတော့သိရပါတယ်ရှင် JCK အဲ့တော့သူတို့ကဒီမားတို့လိုဒီမြန်မာပြည်ကိုလာပြီးတော့ဒီရနာကုန်သည်တွေကိုလာပြီးဆက်သွယ်ရလားဒါမှမဟုတ်မားတို့ကဆက်သွယ်ဟုတ်ကဲ့ကျွန်တော်တို့ကဆက်သွယ်လိုက်တာပါရှင်ဟုတ်ကဲ့ဆက်သွယ်လိုက်တော့အဲ့ဒီအဖွဲ့ဒီအကူရန်ကုန်မှာလဲအကုန်လုံးပေါ့နော်အဲ့ဒီကုန်ဒီရေသနာဟိုရန်ကုန်အဖွဲ့ပေါ့ကုန်သည်ကြီးများအတဲရန်ကုန်အဖွဲ့အဲရန်အဲသူတို့ကလဲကူညီပေးတယ်ပေါ့ထွက်အလုံးအဆင်ပြေဖို့ထွက်ဖို့ရအောင်ပေါ့နော်ဒီဗမာပြည်ကဒီလိုရနာပစ္စည်းတွေပေါ့နော်အဲ့ဒါတွေမှာသူတို့လာကြည့်တဲ့သူတွေကဘယ်ဟောက်ပို့ကြိုက်များတွေလဲနောက်သူတို့ကအဲ့ဒီကြောက်စိန်တို့ဗဒမြားနီလာတွေပေါ့နော်အဲအဲ့ဒီဟာတွေကိုကြိုက်ကြတယ်အများအားဖြင့်စပိန်နဲ့ဝယ်ကြတယ်ပေါ့ပစ္စည်းတွေဒီမှာပေါ့နော်ရန်တာပစ္စည်းတွေအေးလာပြီးရောင်းဖို့ဆိုတော့မတို့ဒီပစ္စည်းအရေးအသွေးကြတော့ကောဘယ်လိုရွေးချယ်ကြလဲရှင်အင်းကျွန်တော်တို့ကဒီဘက်ကိုလာရောင်းဖို့ဆိုအကုန်လုံးအကောင်းဆုံးပစ္စည်းတွေပဲရွေးပြီးလုပ်ခဲ့ရတာပေါ့နော်အဲ quality ကောင်းကောင်းရွှေဆိုလဲအဲ့လိုမျိုးပေါ့ဟိုရွှေရည်အပြည့်ပေါ့အဲ့လိုမျိုးတွေရွေးပြီးတော့တေချာလုပ်ခဲ့ရတာအဲ့လိုမျိုးဟုတ်ဆိုတော့ဟိုတခါလေကြာလို့ရှိရင်ဒီရနာပစ္စည်းရဲ့ဒီဇိုင်းပေါ့နော်ပုံစံကကြာတော့ဒီအနောက်ကဒီအနောက်နိုင်ငံတွေကအမြင်နဲ့သူတို့ကြိုက်တဲ့ပုံစံနောက်ဒီကျမတို့ပြမပြီးတို့ဘာလို့ပေါ့နော်အဲ့ဘက်ကကြိုက်တဲ့ပုံစံမတူတဲ့ခါကြာတော့အမတို့လိုဒီရနာကုန်တယ်ကြာတော့ဒီဒီဇိုင်းကိုဘယ်လိုဒီမှာအမေရိကန်လိုနိုင်ငံမှာရောင်းချဖို့ကြာတော့ဘယ်လိုစဉ်းစားပြီးတော့လုပ်လဲရှင်အဲကျမတို့ကြာတော့အဲ့လိုမျိုးဟိုတခြားဟိုကက်တလောက်တွေကြည့်ရတာပေါ့နော်သူတို့နိုင်ငံရဲ့ဟိုလာမဲ့ကက်တလောက်လေးတွေကြည့်ပြီးတော့ကျမတို့ကအဲ့လိုမျိုးသူတို့နဲ့နှိစတဲ့ဒီဇိုင်းလေးတွေခတ်ကြတာပေါ့အခတ်ပြီးတော့အဲ့လိုမျိုးဟိုကသူတို့ကြိုက်နိုင်တယ်လို့ထင်တဲ့ပစ္စည်းလေးမျိုးရွေးပြီးယူခဲ့ရတာပေါ့အဲ့လိုမျိုးဟုတ်ကဲ့သူတို့ကအဲ့အမတို့တခါလေးလုတ်ပြီးသားလားဒါမှမဟုတ်သူတို့တခါလေးကြာရုံလို့ဗဒမြားဆိုလို့ရှင်လဲဒီဘယ်လိုပြောမလဲလုံးကျော်ပဲလားသူတို့ဟိုကဒီဇိုင်းမဟုတ်ပဲတွေးပြီးသားလေးရောလုံးကျော်လေးတော့ကျမတို့ဒီဇိုင်းလေးနဲ့ခတ်ထားတဲ့ဟာလေးတွေပေါ့နော်ဒီနိုင်ငံကအများအပြားသူတို့ကခတ်ထည်တွေကဈေးကြီးတယ်ဆိုတော့လေကဘူလက်ခါရီဈေးကြီးတယ်ဆိုတော့ခတ်ထည်တွေပို့ကြိုက်ကြတယ်ဒီအရီဇိုနာဒီအယောင်းပြပွဲမှာကြတော့မတို့ပထမဆုံးချိန်ပြတဲ့ခါမှာတော့တခြားနိုင်ငံတွေကလာကြတာမျိုးရှိတာလာတော့ကြည့်ကြပါတယ်ရှင်ပထမဆုံးခောက်တော့သူတို့ဟိုကြည့်တော့ပဲကြည့်တာပေါ့နော်ကြည့်ပြီးတော့တချို့ကလည်းနည်းနည်းပါးပါးဝယ်ကြတယ်ရှင်ဟုတ်အများကြီးတော့မဝယ်သေးပေါ့နော်သူတို့လည်းဥဆုံးလေးဖြစ်နေတာရဲ့နောက်သူတို့လည်းထူးဆန်းနေတာတွေလည်းအဲ့လိုမျိုးတွေနဲ့ဟိုမေးတော့မေးကြပဲတော်တော်တော့စိတ်ဝင်စားကြပါအကုန်လုံးထူးဆန်းတယ်ဆိုသူတို့ဘယ်လိုထူးဆန်းတာလဲသူတို့ရဲ့ဒီဇိုင်းနဲ့တနေ့လေးကွာနေတာတွေရောပေါ့နော်နောက်ပြီးတော့ဒီဒီပစ္စည်းတွေကိုရမ်းကောင်းအရင်တော့အသိမတွေ့ရဘူးထင်တာပဲကျမတို့ကြတော့အဲ့လိုမျိုးများများလေးပြနိုင်တဲ့ခါကြတော့အဲ့လိုမျိုးပေါ့ဟုတ်ကဲ့ထူးထူးဆန်းဆန်းကြည့်ကြတာပေါ့နော်မေးတော့မေးကြတယ်အဲ့လိုမျိုးပေါ့ဈေးနှုန်းကြတော့အမတို့ဒီမှာဖောက်နိုင်လားအမေရိကန်ဈေးကွက်မှာကြတော့ဈေးနှုန်းသူတို့ဘယ်လိုဈေးနှုန်းနေတယ်သူတို့နဲ့အဆင်ပြေတဲ့တချို့လဲဝယ်တယ်ပေါ့နော်တချို့ကလဲဆက်တာပေါ့ဈေးတွေတအားဆက်တယ်ပေါ့အဲ့လိုမျိုး
ยาวไหนได้ฮะเลยยาวไหนไม่ยาวไหนได้ฮะเลยไม่ยาวหัวอะไรมั้งฮะเออเราอะมารู้ดีปีอาเป้ยบ่เนาะโหลายเนี่ยจะชอบปีเนี่ยก็ยามารีเนี่ยเลยมารู้ด้วยใจนะพี่เราดียันนับสิ่งเลยปีอาเป้ยเดี๋ยวสิเราไอ้หมาโอ้ดีอะยามารีเออมารู้ดีเสียงวิจารณ์ดีฮาวไปรู้ด้วยอะไรเช่น ตัวเวลาเว็บอะไรมาแต่แม่เนเน่ป้าป้าไปบ่เนาะดีมาจ้าเราโม่จ้าเราไม่อะไรรู้ป่ารู้อะไรมีอยู่เปล่าจ้าเราบ่เนาะโอ้ติงนายอะไรบ่อะไรเนี่ยจะช่วยเลยใจจ้าเลยแต่อะไรมีอยู่เป็นมาเมียนาเนี่ยอาเป้จ้าเราบ่จะช่วยอะไรอะไรมีอ๋อไอ้เราคือดีอเมริกันนายเงาลาบีเราอะมารู้ดีเนี่ยมาเย็นนับสิริวอ๋อยาวเนี่ยเนี่ยมาตัวเป้ชีเรสเนี่ยบ่เป้ชีเรคาจ้าเราอะมารู้ คือยาดอบเยงเวเนี่ยไปไหนเนาะรวยรับบอลเลยแต่แม่ดีไหนเนี่ยมาจ้าเราตัวคริติเกียตัวเดบิกเกอไอมาสเตอร์วีซ่าอะไรมีอยู่บ่เนาะตัวก็ตีเนี่ยตรงเนี่ยขาจ้าเราอะมารู้อะไรมีจ้าเราไปรู้ยาวเวรีเลวเลยเช่นจะมารู้เราตัวลอลเซอร์เราแคชออลิเบียไปเอาไรดาวเนาะไอใจมาตัวแคชไปจ้าเลยแต่ช่วงอะไรโอ้เชลเลมาไปเลยช่วงไอวีซ่ากับเลวบูด้วยแต่ช่วงอะไรเพราะฉะนั้น อาเซมมาป่าวบ่เนาะไอวีซ่ากับไปป่าเลยสุดแล้วจะมารู้มาลอลเซอร์ไอกะมาชีเรตัวไอฮาร์ดิวมาเลิกขยับบ่นาวเนี่ยละกูนั่งข้ากูลาเมสุสัยกูรู้ชีโนดีฮาร์ดิวดีอากงนี่เนี่ยตะคุกเนี่ยเราเสียตัวเลิกบีโรไอกะเลิกบุกูนี่ดาวามาบ่เอลูมิวเรชีไหนไม่ที่น่าเวอะไรสุดแล้วมารู้ดี เออดีมาชีเดอเมริกันก็กรมนี้ตะคุเนี่ยมารู้ว่าใช้เสบียร์ดีมารู้เลยวีซ่าก็ลักขันลุยยาเอาแต่มาอะไรมีอยู่เลวมาบ่เขาก็อะไรมีอยู่เลวมาเทน่าบ่เนาะจะมารู้เดี๋ยวมาส่งใจอะไรที่ว่าเรามีจูซ่าอยากออกมาบ่สรุปคือดีดีซีก็ลาร์เรชัยมาเลยเนี่ยมาแต่มาจีเนี่ยมารู้ยันนักงานเดชูด้วยใจสุดแล้วเลยเออแต่ยังนู เย่แปมโบมูบ่เนาะแต่ยังกะเก่ามารู้ดียันนักงานเดียวตัวปลุมยาตัวแปมโบปีไหนนามิวเลยใช่ไหมคือดีอะแต่แม่จีเนี่ยแต่แม่จีกระโดดเลยจะมารู้ไอ้เส้นไหนกันจะชีเดไอ้กงว่าบ่จะช้าไหนกันว่าดีเนี่ยไม่เสพีบาร์เลยกระโดดเนี่ยดิไม่เสพีบีเราจะมารู้ยันนักเดียวพี่ตาบีบาร์เลยตัวมีไอ้กุญย์บีบาร์เลยใช่เออเราไปที่ยามาพิซซี่ยามาเย็นนักเดียว ที่มาอเมริกันซีกว่ามาเป้าผู้จ้าเรามารู้เป็นลมยาเส้นตาทะเลใช่ไหมจะมารู้ว่าดีไซน์นี้เดี๋ยวนั่นเป็นยามาบ่เนาะดีไซน์ที่อาตุรุใจแต่ดีไซน์นี้เดี๋ยวจะมารู้คุยยูลาแก่ดีไซน์นั่นเราหาเลยลิไอ้ตัวจะช่วยอะไรใจเดือดรู้จะช่วยอะไรแต่ไม่ใจบ่เนาะอารมณ์มีอยู่ดีเลยสิเราไอ้หาดีพี่ยามแม่น่าวีซ่าการดีเลวามแม่น่าวว่าซาดิบิกัยดีบ่เนาะซาดิบิกัยดีอูอตีลี่อาสาเก่าเลิกไปตัวซาดิบิกัยป่าได้หามอยู่จะมารู้เสียพี
အဲ့လိုမျိုးဒါပေမဲ့တချို့ကလည်းကြည်တာနဲ့တည်တယ်ဆိုတော့ယုံကြည်မှုနဲ့ဝယ်ကြတယ်တချို့ကလည်းတိတ်နားမလဲတော့မဝယ်ရဲဘောအဲ့လိုမျိုးတွေဖြစ်တယ်ပေါ့ဟုတ်ကဲ့အဲ့တော့အဓိကဒီမှာအမတို့ဟိုပလဲပေါ့နော်နောက်စွာတွင်းတွက်ပစ္စည်းတွေမှာနောက်အဲ့ကြောက်စိမ်းရောအမေရိကန်တွေကြိုက်တာတွေ့ရလားရှင် ကျောက်စိမ်းနဲ့အခုကြိုက်တယ်ရှင်ကျောက်စိမ်းအခုမထင်မှတ်ပဲနဲ့ကျောက်စိမ်တော်တော်များများကြိုက်ကြစီပုံစံလေးတွေပေါ့ကြိုက်တယ်ပလဲလဲကြိုက်ကြတာရှင်ပလဲနဲ့အဲ့လိုမျိုးပလဲအီယော်ရီတို့ဘာတို့ပေါ့နော်ဟုတ်ကဲ့အဲ့ဒါကြတော့ဗမာပြည်ကပင်တိုင်းအဲ့ဒီဒီပစ္စည်းမှန်သမျှဗမာပြည်ကထွက်တာလားအမတို့တခြားနိုင်ငံကဥမာအစိမ်းတို့ဘာတို့ကတခြားနိုင်ငံကထွက်တဲ့ပစ္စည်းတွေကအမတို့ဟ
ลาป้าเอาหมอเจ้ากูเยเบดเมียลาป้าเอาก็ไล่ตามไปสิเออไอ้ลูกมีหัวเราไม่ใช่จังหวะรู้สิทรัพย์เด็ดพิเศษจะเมียมาเบียเบดเมียนีลาบ่ไอ้ปลาเลยเจ้าเซิงนี่ได้เลยเราทรัพย์เด็ดหาดีไปอยู่ยาวหลายยาวหน่อยมาไอ้ที่หาดีก็ลงเลยเมียมาบีมาดีเลยเราแค่เราเนาะไอ้ลูกมี ส่วนไอ้เนี่ยมาเนี่ยมาไอ้ลูกมีดีเยอะนะพี่สิดีไซน์นี่อู้ในเงี้ยก็เซมิเลิฟผู้จ้าเราสีนี่นะเช่นคู่เราสีนี่เบาอีเช่นยี่เนาะว่าเราเนี่ยเราเลี้ยงมันลาวเนาะคุณน้าไปเนาะไอ้เซบีสีดีไปเนี่ยน้าไปตาว่าไอ้ยังเซบีลาละเนาะไอ้มีเลือดเลือดที่ตัวมียาละเลยเออประมาณนี้ประมาณนี้เบ้เขาแก่มาดีเบ้ตัวดีเซตีเวบีโดนเลือดจ้าละเนาะเลี้ยงดีเด็ดตัวเซมิลาไปเลย อะคือสุยาพยองเล็บเชลาวิสวาลีคืออันนั้นที่สุยาเล็บแท้คือสุยาติดเล็บแท้มามารู้ดีเย็นนั่งงานที่สบายชีนี่เดียวไปรู้ชีเลชินที่จะแต่มาโซโรมาโซบ่าวดีได้มาแบบมีอะไรเดียวอารมณ์อยู่เราอยากจะเนาะกูว่าพยองเล็บนั่นชีได้ใจเนาะว่าบ่นั่นนี่ว่าเราตะกูว่าแบบแต่แม่กูดอกพยองเล็บปั้นในบ่าวอีกคนละวันเลย
digo lare aku khi sema maru aku naw pai bor no set pi lo dia aku ya de atwe chong ni ma che khan pi lo naw pai ma set pi lo lou me ala la bor le ara myo a o blu shi le shin naw le a lo myo pwae de shi lo shi jamar lo josa ji ya au ma bor no ho that la bo kaisa lo ai ပမပီယာအစိုးရလော့မန်နဲ့ဒီယခါခွေဝင်မန်အဲ့ဒါတွေပေါ့နော်အကုန်လုံးအဆင်ပြေတဲ့ခါမျိုးဆိုရင်တော့ကျွန်တော်တို့ပြန်လာဖို့အစီအစဉ်ရှိပါလေရှင်ဟုတ်အဓိကကျတော့ဒီဗီဇာပေါ်မှာမူတည်တာလားဘယ်မှာအခက်အခဲဖြစ်မှာလဲအဲဗီဇာလည်းမူတည်တာပေါ့ဗီဇာရဖို့လည်းမူတည်တယ်ဒီကနောက်ပြီးတော့ကျွန်တော်တို့ဇီကဟိုခွေပြူမှာပေါ့နော်ခွေပြူမှာပဲကျွန်တော်တို့ကလာလို့ရတာလေအဲ့လိုမျိုးဟုတ်ကဲ့အဲ့တော့ခွင့်ပြုဒီတစ်ခေါက်ခွင့်ပြုရဲဆိုတာကဘယ်လိုမတို့ဆောင်အစင်းစင်ဆောင်ရွက်ခဲ့လဲရှင်ဒီခွင့်ပြုချက်ကျွန်မတို့ကဒီခွင့်ဟိုဒီဟိုဒီ JCK ကိုဟိုကျွန်မတို့ကအဆက်အသွယ်လုပ်ပြီးတော့ကျွန်မတို့ကိုခေါ်ဒီပွဲမှာလာရောင်းချင်လို့ပေါ့နော်ခေါ်စာပို့ပေးပါပေါ့ကျွန်မတို့အဆက်အသွယ်လုပ်လိုက်တယ်သူတို့ကလည်းပို့လာပြီးတယ်ပို့လာပြီးတော့အဲ့ဒီအချိန်မှာကျွန်မတို့ကအတန်ရုပ်ကိုသွားပြောတယ်နောက်ကုန်တဲ့ကြီးများအသေးကိုသွားပြောတော့ကုန်တဲ့ကြီးများလည်းအဲ့ပစ္စည်းတွေကိုဒီကရက်လုပ်ပေးဖို့အတွက်ဒီသူတို့တာဝန်ယူပြီးတော့အကုန်လုံးဟိုအစီအစဉ်ပေးပါတယ်အဲ့လိုမျိုးအဆက်ဆက်ပေါ့သူတို့စီစဉ်ပေးတဲ့အကုန်လုံးဟိုပေါ့ဆက်ပြေးအောင်ပေါ့အကောတော့အစည်းအဝေးတွေလုပ်ပြီးတော့အစီအစဉ်ပေးပါတယ်ဒီလူလီလာဖို့အတွက်ပို့ရောနောက်အကောလုံးဟိုပစ္စည်းတွေကိုချိတ်စီဖို့အတွက်တော့ပေါ့နော်ဟုတ်ကဲ့အကောလုံးလုပ်ပြီးတယ်အဲအဲ့မှာအဲ့ဒါဒီနဲ့လွယ်လွယ်ကူကူနဲ့ပဲထွက်လာရတာပေါ့အကောလုံးစုစုစည်းစည်းလေးဖြစ်အောင်နဲ့ကျမတို့ကဒီတရက်တည်းလေးဒစီနဲ့ဒီအဟို18ရောင်လုံးပေါ့နော်အဲ့ဒီသွားတယ်ပြီးရင်ကားဒစီတဲ့နဲ့လည်းအကောလုံးအတူတူသွားကြတယ်ပွဲမှာအတူတူပြကြတယ်ဆိုင်လည်းအဲ့လိုမြန်မာ group ပုံစံမျိုးဖြစ်အောင်ပေါ့နော်တစုဒစီတွေပြကြတယ်အကောလုံးကကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါရှင်ကျေးဇူးပါပဲရှင်ဟုတ်ကဲ့အင်တာဗျူးပေးတဲ့အတွက်ကျေးဇူးပါဟုတ်ကဲ့ပါ